ချက်ဆိုရရပါတော့အားတော့ပုံလို့ကခုလက်တီရောဒါတော့အချက်ဆိုတာအမျိုးမျိုးလူတွေကသတ်မှတ်ကြရတယ်။သတ်မှတ်ကြရတဲ့အခါကျတော့ပုံအနေနဲ့ကတော့ဒီအချက်ဆိုရရကိုပုံကတော့အဲ့လိုမျိုး true true ကြီးအဲ့လို definition နဲ့အများကြီးဖွင့်ထားတာတော့မရှိဘူးပေါ့နော်။ဒါပေမဲ့ချက်ချင်းမြတ်တာဆိုတာကတော့တကယ်ကိုမှန်ကန်ဖို့လိုတယ်။တယောက်နဲ့တယောက်နဲ့နားလည်ဖို့လိုတယ်ပေါ့နော်။အဲ့လိုမျိုးနောက်တစ်ခါပုံက agent နဲ့ဟာမျိုးပုံကဟိုလို့ကျန်နေပေါ့နော်အဲ့ဒါတော့ပုံအတွက်အခြေရဲ့သတ်မှတ်ချက်ပါဟုတ်အဓိကတော့ပုံအနေနဲ့ကပုံယုံကြည်ရတဲ့သူမျိုးပုံလို့ကျန်နေနောက်တစ်ခါကျတော့ပုံရဲ့ဘေးမှာပေါ့နော်အဲ့လိုမျိုးအမောင်နှမလို့တငယ်ချင်းလို့အဲ့လိုမျိုးပုံရဲ့ life partner တယောက်အနေနဲ့ပေါ့နော်ပုံအတွက်လည်းအဲ့လိုမျိုးသူ့ရဲ့ခေါင်းထဲမှာအဲ့လိုစဉ်းစားပေးတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးပုံကအဲ့လိုမျိုးကပုံအတွက်အရေးပို့ပြီးတော့ကြည်ပါတယ်ဟုတ်အဲ့ဒါတော့ပေါ့နော်လူတယောက်နဲ့တယောက်နဲ့ထားတဲ့စိတ်ကောနောက်တစ်ခါကျတော့အတိုင်းဝိုင်းနေနောက်ပြီးတော့ကြီးလာတဲ့ပတ်ဝန်းကျင်တွေပေါ့အဲ့ပုံမှာမတူဘဲနဲ့တောင်တောင်နဲ့ပြောင်းမတူကြဘူးလို့ပုံအောင်ထင်ပါတယ်ဆိုတော့အခါကျတော့ပုံအနေနဲ့ကတော့ဒီ relation တစ်ခုတိဆောက်မယ်ဆိုလို့ရှင်ခုနပြောသလိုပဲဒီခုခေတ်မှာတော့ယုံကြည်မှုကနံပါတ်1အရေးကြီးရလို့ပုံအနေနဲ့မြင်တယ်ဆိုတော့အခါကျတော့တောင်တောင်နဲ့နောက်တစ်ခုကလည်းဘလောက်ထိသီးခံနိုင်မလဲပေါ့နော်အဲ့သီးခံမှုအပိုင်းကလည်းအင်မတန်ကိုအရေးကြီးပါတယ်ဆိုတော့အခါကျတော့ကိုကတကယ်ချက်တယ်ဆိုလို့ရှင်ကိုဘလောက်ထိသီးခံနိုင်လဲနောက်တစ်ခုကကျတော့ဟိုတန်နေရသူသွားမယ်ဆိုလို့ရှင်ကဒါအ short တင်းလေးရောရှိတာပေါ့လေအဲ့ဒါအဲ့ဒီပုံမှာကိုဘယ်လောက်ထိလုံနိုင်မလဲပေါ့နော်အဲ့ဒါကတော့ပို့ပြီးတော့အရေးကြီးတယ်လို့ပုံနေတယ်ထင်ပါတယ်ဒီဟာတွေကပုံတော့ငငယ်လေးတွေအခုဆိုမိဘတွေအနေနဲ့ကလည်းဒါမျိုးငငယ်လေးတွေကပေါ့နော်ကြို့ပြီးတော့ပေါ့နော်ဒီဘယ်လိုခေါ်မလဲအသက်ဟိုအိမ်တော်တစ်ခုတည်ဆောင်တော့မယ်ဆိုလို့ရှင်ဘာတွေကအရေးကြီးတယ်ဟိုလက်တွဲပေါ့တွဲဆိုရင်ဘယ်လိုမျိုးတွေကအရေးကြီးလဲနောက်ပြီးတော့ဒီပညာတဲ့နဲ့ပေါ့နော်အဲ့လိုမျိုးတစ်ခုတည်းမဟုတ်ပဲနဲ့ဒီဘဝရဲ့နေနီးဆုံးဖြတ်နီးပေါ့နော်အဲ့ဒါတွေတွေးခေါ်တွေအဲ့ဒါတွေပါပုံတော့ငငယ်လေးရနေပြီးမိဘတွေကပို့ပြီးတော့တင်မိဘတွေထမ်းနေပြီးတော့တင်ဝင်ရတယ်ဆိုလို့ရှင်လဲအဲ့ဒါတွေကပို့ပြီးတော့ကောင်းမယ်လို့ပုံအနေနဲ့ပို့ထင်ပါတယ်ဆုံးမစကားတွေပေါ့နော်ဒီခေတ်မှာကျတော့အမျိုးသမီးတွေကအမျိုးသားတွေနဲ့အတူတူရင်မောင်တန်းပြီးတော့အလုပ်တွေလုပ်လာကြတယ်အိမ်တော်တစ်ခုမှာအမျိုးသမီးကလည်းရှာတယ်အမျိုးသားကလည်းရှာတယ်ပေါ့အဲ့ချိန်မှာအမျိုးသမီးတွေကပို့ပြီးတော့ခုနပြောသလိုပုံအစပြောသွားသလိုပဲပေါ့နော်တိခံမှုအားပေါ့နော်အဲ့ဒီဟာကနောက်ဆုံးမှာအိမ်တော်တစ်ခုတည်းမြဲဖို့မှာပို့ပြီးတော့ရေးပါတော့ထင်ပါတယ်ပြီးတော့တောင်တောင်နဲ့ respect ပေါ့နော်အဲ့ဒါလည်းအရင်ရေးကြည့်ရယ်ဘယ်အရာပဲဖြစ်ဖြစ်ပေါ့နော်ပုံတော့ကဒီ lifestyle ကိုဒီအိမ်တော်ပြုတဲ့သူပဲဖြစ်ဖြစ်တယောက်တည်း single ပဲဖြစ်ဖြစ်ပေါ့နော်ဟို balance ပေါ့နော်အဲ့ဒီဟာလေးကိုကိုဘလို lifestyle မျိုးကိုလိုချင်တယ်အဲ့ဒါကိုအဓိကသိဖို့လိုအပ်တယ်လို့ပုံထင်တယ်အဲ့ဒါကိုမသိလို့ရှင်တော့အမှားတွေပေါ့နော်ပုံတော့ကကြားထဲမှာဖြစ်သွားတတ်ပါတယ်ပေါင်းနေနေပေါ့နော်အိမ်တော်တစ်ခုကိုမျိုးသမီးတွေကပို့ပြီးတော့ဒီချိန်မှာအခုခေတ်ကပို့ပြီးတော့ထက်မြက်တဲ့လူကများပါတယ်ဆွဲခါကြတော့ပို့ပြီးတော့ရှာနိုင်ကြတယ်ဆိုပေမဲ့လည်းအဲ့ဒါမှဒါကိုယ့်ပါတနာနဲ့ကိုညှိရမှာပဲပေါ့နော်ဆွဲခါကြကိုယ့်ပါတနာရဲ့နားလည်မှုလည်းမူတည်ပါတယ်ဆွဲခါကြ तू ကဟိုမှာပတ်စံအရင်မရှာနိုင်တော့မှ तू ကကိုယ့်ဘလိုနေရာမျိုးတွေမှာ sporting လုပ်ပေးလဲပေါ့နော်ဟိုမှာအိမ်ကိစ္စတွေမှာ sporting လုပ်ပေးလားကိုယ့်ရဲ့သားသမီးကိစ္စတွေမှာကွာ तू อ่ะလှုပ်ပေးသလားနောက်ပြီးတော့ကိုယ့်ရဲ့ပျော်ရွှင်မှုကို तू อ่ะဘယ်လောက်ထိဟိုဘယ်လိုခေါ်မလဲပြုလှုပ်ပေးသလဲကိုယ့်ရဲ့ဒီအလုပ်ပင်ပန်းလာတဲ့ stress တွေပေါ်မှာပို့ပြီးတော့ဗောနောပျော်ပျော်ရွှင်ရွှင်နဲ့ဘယ်လိုဖြတ်တန်းလာအောင် sporting လုပ်ပေးလဲဗောနောအဲ့ဒါကပို့ပြီးတော့ရေးကြည့်မယ်လို့ထင်တယ်အဲ့ဆိုတော့ပုံအနေနဲ့ကတော့ဒီအိမ်အောင်ပြုတော့မယ်ဆိုလို့ရှင်ကတော့ဒီကိုယ့်ရဲ့လက်တွဲပေါ်နဲ့တိချာလေးကိုယ့်ရဲ့ plan ဗောနောအဲ့ဒါမျိုးလေးကိုတိချာလေးညှိနှိုင်းပြီးတော့ရှေ့ဆက်ရင်တော့ပို့ကောင်းမယ်လို့ပုံအနေနဲ့ကတော့အကြံပေးချင်ပါတယ်။တက်နိုင်ဆုံးကတော့ဒီမိဘကတော့ပုံအဖျားနဲ့တခိုင်းနဲ့ပဲထားပါရဲ။ဆွဲကကြတော့ဘလူးခေါမလဲတိတက်နားလဲတဲ့အချိန်ကနေစပြီးတော့ပုံကဘလူးခေါမလဲဆိုတော့အမြဲတမ်းမိဘကိုပုံရဲ့ဝင်ဝင်နေပေါ့နော်။ပုံရဲ့လောအားနဲ့လည်းပုံမိဘကိုခရော့ခဲ့ရည်လည်းရှိတယ်။နောက်တစ်ခုကပုံကဆုံးဖြတ်ထားတော့ပုံကဟိုသူတို့စိတ်ဆင်းရအောင်တက်နိုင်တဲ့မြောက်ပေါ့နော်။ပုံမလုတ်ဘူးလို့ပုံကစဉ်းစားထားတယ်။အဲ့ဒါနဲ့ပဲပုံကအဓိကကျေးဇူးဆက်တယ်လို့ပုံကယုံကြည်ထားရပေါ့နော်